အားလုံးပဲမင်္ဂလာပါ FSSF Media ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မကြောက်တဲ့သူတွေအကြောင်းပဲဖြစ်ပါတယ်လူတစ်ယောက်နဲ့တစ်ယောက်ကြောက်တတ်ကြတဲ့အရာချင်းမတူကြပါဘူးတချို့ကအမှောင်ကိုကြောက်သလိုတချို့ကအမြင့်ကိုကြောက်ကြပါတယ်တယောက်ကိုတစ်မျိုးလောက်တော့ကြောက်ကြပါတယ်ဒါပေမဲ့အခုပြောပြမဲ့သူတွေအတွက်ကတော့သူများတွေမကြောက်နေတဲ့အရာတွေဟာသူတို့အတွက်ဘာမှမဟုတ်သလိုပဲဖြစ်နေပါတယ်ဒါနာကိုကဲတောင်တက်သူများတောင်တက်ရတာဝါသနာပါတဲ့သူတွေတော်တော်များများကအငြင်းမကြောက်တတ်ကြပါဘူးဒါပေမဲ့အငြင်းမကြောက်တတ်ကြတဲ့သူတွေတောင်မှကြောက်သွားနိုင်တဲ့ဒီတောင်ရဲ့မိုးမျောကုသရာကတကယ့်ကိုအသေးရစရာပါခင်ဗျာအခုမှတောင်ဆတ်တတ်တဲ့သူတွေဒီတောင်ကိုလုံးဝတက်ခွင့်မရှိပါဘူးအပေါ်ရောက်ဖို့အတွက်တောင်ရဲ့နေရန်ကနေခိုင်ခိုင်မာမာနဲ့ပြုတ်လုထားတဲ့စတီဂျိုးတွေကိုတွင်တက်ပြီးတော့တက်ရတာဖြစ်ပါတယ်ဒီခီးစဉ်ကတကယ့်ကိုကြောက်စရာကောင်းလို့ပါတယ်ဒီတောင်ရဲ့အဓိကဆွဲဆောင်ထားတဲ့အရာကတော့ခုနကပြောသွားတဲ့မိုးမျောသဒ္ဒါပါပဲ။အကုန်လုံးကအိုက်ကျိုးသဒ္ဒါပုံကိုတွေ့တတ်ဖို့အတွက်သွားကြတာဖြစ်ပါတယ်။ကျိုးသဒ္ဒါရဲ့အရှိက132ပေလောက်ထိအရှိပြီးတော့တောင်တစ်ခုကိုအဓိကဆက်သွယ်ထားတာပါ။ကျိုးသူတွေဆို drone နဲ့ရိုက်ပြီးကျိုးသဒ္ဒါမှာဘာခုပြတာရောလုံးကြပါလိမ့်မယ်ခင်ဗျာ။မိတောင်ရှင်မှာ skate show ပြစီးလူများဒီ skate စီးတာကိုမထူးဆန်းဘူးလို့မထင်လိုက်ပါနဲ့။မီးတောင်ကလည်းတော်တော်မြင်လာပါဒါအပြင်မီးတောင်အရှင်ပေါ်မှာစီးရတာလည်းဖြစ်ပါတယ်ချင်းမီးပောက်ခွဲနိုင်တဲ့မီးတောင်ရှင်ဆိုတာကတော့အလွန်ကြောက်ဖို့ကောင်းနေပါပြီမီကာတာကာကမီးတောင်တွေကကမ္ဘာအကြီးအမားဆုံးရေဒီယိုအန်တွေကြောင့်နာမည်ကြီးကြပါတယ်ဆဲခရိုနာဂရိုလို့ခေါ်တဲ့မီးတောင်အမဲကတော့နာမည်ကြီးဆုံးပဲဖြစ်ပါတယ်ပင်လယ်မျက်နှာပြင်အထက်928မီတာမြင့်ပါတယ်1996ခုနှစ်တုန်းကတစ်ချိန်ပောက်ခွဲခဲ့မှုပါတယ်ဒါပေမဲ့ဒီလိုပောက်ကွဲတဲ့မီးတောင်ပုံကိုခြေလင်တက်ကြပြီးတော့အပေါ်ကနေစကိတ်ဘုတ်စီးကြတာကတော့တကယ်ကိုထူးဆန်းပြီးကြောက်စရာကောင်းလာပါတယ်ခင်ဗျာ။စောက်ထိုးဖြစ်တဲ့အထိစီးရတဲ့တန်း180ဒီဂရီတန်းတွေကအချို့အတွက်တော့ကြောက်စရာကောင်းပေမဲ့တချို့ကတော့ဒါကိုစီးရတာသူတို့အတွက်ပျော်ရွှင်မှုလို့သတ်မှတ်ထားပါတယ်။ဒီတစ်ခုကတော့တန်းအကြီးစားကိုတောင်ကဘာနေရန်အစွန်းမှစောက်လုပ်ထားတာဖြစ်ပါတယ်။ဒါကတော့တော်တော်လေးကြောက်စရာကောင်းတယ်များ။ဘာလို့လဲဆိုတော့တောင်ကဘာဆိုတာကအချိန်မီပြိုနိုင်ပြတ်လွယ်နိုင်ပါတယ်။ဒီလိုစီးရတဲ့သူတွေကတော့တကယ်ကိုမှအံ့ဩစရာကောင်းတဲ့လူတွေဖြစ်နေတင်ဆက်လိုက်ရမှာခင်ဗျာ။